လ una နှင့်ထိထိမိမိရှိခဲ့သူများဖို့ကျန်းမာရေးစစ်ဆေးခြင်းပြုလုပ်ရန်လိုအပ်ပုံ TV ယောဂဆိုတာလူလူချင်းကူးစက်နိုင်တဲ့ယောဂဖြစ်ပါတယ် TV ယောဂကိုထပ်မတိုးလာစေဖို့အတွက်ကူးစက်မှုများပြန့်ပွားမှုကိုထိန်းချုပ်ရန်မှာအရေးကြီးပါတယ်ပထမအうစွာယောဂကူးစက်မှုပြန့်ပွားပုံကိုပတ်သက်ပြီးကြည့်ကြည့်ရအောင်ပထမအうဆုံးအနေနဲ့ယောဂစာဖြစ်တဲ့အうဆုံးလ ුණ ာရှိပါမယ် အဲ့ဒီလူနာစီကနေကူဆက်မှုခံရပြီးယောဂါဆတ်တင်ဖြစ်သွားပါမယ်။ယောဂါဆတ်ဖြစ်ပြီဆိုတာနဲ့ထိတွေ့မှုရှိခဲ့တဲ့သူတွေကိုကူဆက်စေပါမယ်။လူနာနဲ့ထိတွေ့ပြီးယောဂါကူဆက်ခံရရတဲ့သူတွေဟာအဲ့ဒီနောက်မှာယောဂါဆတ်ဖြစ်ပါမယ်။ဒီပုံတိုင်းကြည့်မယ်ဆိုရင်ဥဆုံးလူနာဟာလေတယောက်စီကနေတီဗီယောဂါကူဆက်ခံခဲ့ရတာဖြစ်ပါတယ်။ဒီလိုမျိုးယောဂါပြန်ပွားမှုကိုထိန်းချုပ်ဖို့အတွက်လူနာနဲ့ထိတွေ့မှုရှိခဲ့တဲ့သူတွေကိုစမ်းမိုင်းစစ်ဆေးတာဟာထိရောက်မှုရှိနိုင်ပါတယ်။ နံပါတ e si ်၁လ ah so ah en, ੂနာနဲ့ထိတွေ့မှုရှိခဲ့သူတွေကိုကျန်းမာရေးစစ်ဆေးမှုလှောက်ဆောင်ခြင်းဖြင့်တီဗီယောဂကူဆက်ခံရတဲ့သူတွေကိုရှာဖွေဖော်ထုတ်နိုင်ပြီးသေးဝကုသမှုစတင်ခြင်းအားဖြင့်ယောဂပြန်ဘာမှုကိုကာကွယ်နိုင်ပါမယ်။နံပါတ်၂ယောဂဖြစ်ပွားနေပြီးဖြစ်တော်သူများကိုစောလျင်စွာရှာဖွေတွေ့ရှိနိုင်ပြီးသေးကုသမှုပြုရန်လမ်းညွှန်နိုင်မှာဖြစ်ပါတယ်။နံပါတ်၃ဒါအပြင်ယောဂကူဆက်စေတဲ့အရင်းအမြစ်ဖြစ်တဲ့ဥဆုံးလੂနာကိုရှာဖွေတွေ့ရှိပြီး သူစီကနေတဆင့်ယောဂကုသမှုတွေထပ်မဖြစ်ပွားအောင်ဓာတ်ဆိုင်နိုင်မှာဖြစ်ပါတယ်။နံပါတ်၄လੂနာနဲ့ထိတွေ့မှုရှိခဲ့သူတွေကိုအခုလောကျန်းမာရေးစစ်ဆေးမှုလောက်ဆောင်ခြင်းအဖြစ်ယောဂဖြစ်ပွားနေသူတွေနဲ့ယောဂကုဆက်ခံထားရသူတွေကိုစောစောရှာဖွေတွေ့ရှိနိုင်ပြီးယောဂပြန့်ပွားမှုကိုထိန်းချုပ်နိုင်မှာဖြစ်ပါတယ်။